အိမ်ဆိုင်ဘာမှဆရာနဲ့တွေ့တယ်သူလာတယ်လာတော့သူလည်းဟိုသူနဲ့ပတ်သက်တဲ့ယောဂဗျာဖြစ်တဲ့ယောဂစီးတွေလည်းဆရာပြေးလိုက်တယ်သူလည်းဆရာရှိတွေတထိုင်နဲ့တောက်တာပူတာတွေကတ်တာတွေသူမလို့ရှင်တော့ဘူးနိမလို့ရှင်တော့ဘူးရှင်တော့ဘူးပေါ့အဲ့အနေကျွန်တော်ဟောသူအောက်လန်းပညာသည်တွေနဲ့သူတွေ့လိုက်လို့ခိုင်းလို့ပေါ့ခဏရရဲ့ခိုင်းစီချက်တွေအဲအမိတ်အနာအောင်မှမနေချင်ဘူးပေါ့နော်မနေတော့ဘူးသူပူတာကတ်တာတွေလည်းသူမလို့ရှင်တော့ဘူးတော့အဲဆရာပဲစီးတိုက်လိုက်စီးဖြတ်ပြေးလိုက်စီးဖြတ်ပြေးလိုက်ဟုတ်တယ်ကျွန်တော်ကဥနေမျိုးပါဒီနိုင်လိုင်းကိုသာသနာကိုပြန်လဲအခုပြန်လာပြုနေနှစ်နှစ်ကျော်ပါပြီဟုတ်ကဲ့ပါခொနဲ့သားသမီးတွေကဲတယ်စိတ်ဝါမရတဲ့ယောဂါတွေအကုန်ကဲပြီးတာပေါ့နော်ဘီဘိုးစီဘိုးအရှိုက်ပြီးကင်ဆာပြူစားထားတဲ့အတိုက်ခိုက်တွေပယောဂါတွေအားစအကုန်လုံးကဲပြီးရတာပေါ့ကျွန်တော်ယောဂတွေတော်တော်များများလဲတရားမှာ98ယောက်ကပယောဂຫນွေတဲ့ယောဂတွေများတယ်ဒီပယောဂကြောင့်အနာနဲ့ဆေးမတွေ့လို့အဲ့လိုပဲဒီရောက်လာတာများလေဆေးုံစုံနေပြီဆရာမျိုးစုံစုံနေပြီပယောဂကြီးလဲကုတာတကူလုံးနဲ့ကောင်းမှလေးဆိုရိုက်ရိုက်ထားတဲ့ဒဏ်ရာရင်နဲ့လေဘာမှလူလဲဆုတ်ပြတ်တတ်နေမှလာကြတာပေါ့ဒီမှာလေအကုန်ကဲလို့ရပါတယ်လေကျွန်တော်ကတော့ဟိုရှိရင်လူလို့ရတယ်မရှိရင်လည်းမလူလဲရတယ်အဲ့လိုပြောအဲ့လိုဇီဝိတဒါနာနဲ့ခဲ့တာပေါ့နော်ဒါဆရာဆိုရင်ဒါဟိုပြောမှဆိုတာစီးပွားရေးလုပ်ငန်းရှင်တယောက်အဲတို့ကကြောက်မြတ်လုပ်ငန်းတွေလုပ်တယ်အဲတို့ကစိုင်းဒီလဲစကော့ဇီမာတွေလက်ရှိလို့စိုင်းဒီ3-4ဆိုင်လောက်ရှိတယ်ဒါပေမဲ့သူတို့ညာတဲ့ဒီစီးပွားရေးပစ္စည်းဥစ္စာတွေအကုန်လုံးဘာတစ်ခုမှလက်မကြည့်တော့အဲဟိုတို့ကဒီကြံခဲ့တဲ့မိသားစုတွေအကုန်လုံးဆွဲပြီးတော့ဒီဘာသာအတာဒနာအတွက်ဒီခொနည်းသားသမီးတို့သူကဲခြင်းနဲ့စိတ်တစ်ခုတည်းနဲ့သူကမနှမိုးလင်းပြီဆိုတော့ဒီနေရာလေးကိုရောက်လာတယ်တို့ကတို့လာတဲ့လူပေါ်မှာလဲသူကလူစိတ်လေးတစ်ခုပေးတာပေါ့တို့ကဒီပယောဂနဲ့ယောဂပဲဖြစ်ဖြစ်ဟိုအတိုက်ခဲပဲဖြစ်ဖြစ်အနောက်ရှေ့ပဲဖြစ်ဖြစ်စာဒူကြီးတွေနဲ့သူဟိုပါဒီလှုပ်ထားတဲ့ဥစ္စာတော့မကုလို့မရတယ်အိန္ဒိယကနေပြီးတော့တို့ကဟိုဒေါ်လာသိန်းပေါင်းများစွာအကုန်ကြခံပြီးတော့ပင့်ပြီးတော့ဟိုကုလို့မရတဲ့ယောဂတော့မှဆရာကုလို့ပြောက်ခဲ့ဘူးတယ်ပေါ့နော်ဒါသူရဲ့တရကတက်တည်တရကကြီးရှိတယ်နောက်လက်ရှိလောလောဆယ်လဲဒီလူတွေကလည်းတက်ရှိထင်ရှားကြံရိုက်ခဲ့တဲ့မိသားစုတွေလည်းရှိတယ်အဲ့တော့အဆက်ဆက်ကတော့တမိုင်းကြောင်တော့ကောင်းခဲ့တယ်ဆရာတမိုင်းကြောင်ကောင်းတယ်အီမီဆန်တို့ခေါ်လာတယ်ဟိုတည်းရတယ်အီမီဆန်ခေါ်လာတယ်အီမီဆန်ကတော့ဆရာနဲ့တွေ့တယ်သူလာတယ်လာတော့သူလည်းဟိုသူနဲ့ပတ်သက်တဲ့ယောဂဗျာဖြစ်တဲ့ယောဂစီးတွေလည်းဆရာပြေးလိုက်တယ်သူလည်းဆရာရှိတွေတထိုင်နဲ့တောက်တာပူတာတွေကတ်တာတွေသူမလို့ရှင်တော့ဘူးနိမလို့ရှင်တော့ဘူးရှင်တော့ဘူးပေါ့အဲ့အနေကျွန်တော်ဟောသူအောက်လန်းပညာသည်တွေနဲ့သူတွေ့လိုက်လို့ခိုင်းလို့ပေါ့ခဏရရဲ့ခိုင်းစီချက်တွေအဲအမိတ်အနာအောင်မှမနေချင်ဘူးပေါ့နော်မနေတော့ဘူးသူပူတာကတ်တာကြီးလဲသူမလို့ချင်တော့ဘူးတော့အဲဆရာပဲစီးတိုက်လိုက်စီးဖြတ်ပြေးလိုက်စီးဖြတ်ပြေးလိုက်ဟုတ်တယ်အီမီဆန်ကျတော့ဘလို့မြင်လဲဆရာနည်းနည်းပြောအဲမှန်ပါတယ်သူ့ရဲ့ဟိုဘွားပဋ္ဌာန်းဆက်မှန်တဲ့အတွက်သူ့ကိုဝင်ဝင်ကိန်းနေတာပေါ့နော်ဒါပေမဲ့သူကျွန်တော်တို့ကကျတော့ဒီပူတာကတ်တာကြီးကျတော့ကျွန်တော်တို့ကျတော့မဝင်စေချင်ဘူးနိအဲကိုယ့်ရဲ့ဝေပါဝါနှုတ်စေတာပေါ့ဝေစိတ်ရဲ့လက်ပြားကြီးလဲနှုတ်စေတယ်နောက်ကြလို့ရှိရင်ကိုယ့်ရဲ့ပဋ္ဌာန်းဆက်မှာမဟုတ်တဲ့အကျင့်နဲ့နံလောကမကောင်းတဲ့နံလောကဝင်ကြီးနေဝင်စီတယ်ပေါ့နော်အဲ့လိုဝင်มาများရင်လေသူ့အတွက်ဟိုဆိုးကျိုးတဲ့ကောင်းကျိုးတဲ့ဆိုးကျိုးပိုဖြစ်စီတယ်လေအဲ့အတွက်ကြောင့်ကျွန်တော်တို့ကတော့မကြိုက်ဘူးပေါ့အဲသူ့ကိုပြပြရလေသူလည်းမကြိုက်ဘူးမလိုချင်တော့ဘူးဆိုတော့ကျွန်တော်တို့အခုရှင်းပလိုက်တာပေါ့ရှင်းနေတာပေါ့အခုကတော့သူပဋ္ဌာန်းဆက်အစ်စ်ပဲကြံမယ်ကျန်တဲ့အနောက်ရှက်တဲ့အဆောက်ကျန်တဲ့နံလောကမလိုလားအပ်တဲ့နံနေမဝင်နိုင်အောင်တော့ကျွန်တော်49ရဲ့စီတိုက်ရတာပေါ့နော်အစာတိဖြစ်ပေါ့သူအကုန်လုံးကြည်လင်သွားပြီးတော့ပို့ပြီးတော့ကောင်းသွားမှာပါအဲ့လိုမျိုးတွေမရှိတော့ပါဘူးနောက်ကြရင်နိဟုတ်ကဲ့ပါနောက်ကျွန်တော်ဝိဇာတက်ကဒီမြမဘိန်းတော်သဘာဝစီနေကဲတဲ့တက်တွေကျွန်တော်ကအများစွာလိုက်ကြည့်တာလေလဲလာပြီးတော့မိဒီမှာတောင်းတာတို့ပါတော့စသည်ဖြင့်ပညာရှင်တွေမှာလည်းတင်စီဘူးခဲ့တာပေါ့တင်ပူစီရတော်ကြီးတို့ကလည်းကျွန်တော်ဖွားရီကတင်ပူစေသိပ်ပံချောင်းကြီးကျောင်းနဲ့မြေကြီးကကျွန်တော်ဖွားရီလှူခဲ့တာပေါ့လှူပြီးစီရတော်ကြီးနဲ့လည်းမြည်ခဲ့တယ်စီရတော်ကြီးရှိမှလည်းပညာတွေအများကြီးစီးဘူးခဲ့ဘူးတာပေါ့အဲ့ဒါပြီးတော့ကျွန်တော်ကလူတွေပယောဂါတွေကဲင်းတဲ့လူတွေကဲင်းတဲ့စီးတက်တွေနဲ့ကဲတယ်ကဲတယ်ကိုဗစ်ကာလမှာဆိုရင်ကျွန်တော်တို့စပြီးတော့ဒုတိယလိုင်းတွေကကဲတယ်တတိယလိုင်းတွေလူ9000 6000လောက်ကဲဘူးတယ်ကိုဗစ်ကာလကဘာမှမကဲရတဲ့အချိန်မှာလေကျွန်တော်တို့လည်းယောဂအကူခံပြီးကဲတာပဲတတိယလိုင်းကျမှတစ်ဝက်လောက်ပဲနိုင်တော့ရက်လိုက်တာပေါ့နော်အဲ့ပြီးတော့ခုနောက်ပိုင်းကတော့ဒီကုန်းတော်မှာရောက်ပြီးတော့ဒီလူတွေကဲင်းတဲ့ကင်ဆာစိတ်နံပါတ်3လောက်ဆိုရင်ကျွန်တော်ကဲလို့ရတယ်3လောက်ထိဆိုရင်ကင်ဆာဆဲ45ရက်49ရက်အတွင်းမှာကင်ဆာဆဲတွေမရှိတော့အောင်အဖုကြိတ်လုံးတွေပြတ်သွားတဲ့ခေနိုင်နေခုသေးနေဆိုလဲတကိုယ်လုံးဖြူနေပြီကျွန်တော်တလခွေ2လအတွင်းခုသေးနေပြန်ကောင်းဘီဘိုးစီဘိုးတွေ HIV ဆိုရင် HIV အဆင့်ကလေးစားမပြတ်စီသေးဘူးပိုးကောင်းတသိအောင်ဆိုရင်ကျွန်တော်45ရက်အတွင်းခေနိုင်နေအလုံးစုံနောက်ထပ်15ရက်ဆိုရင်ပြန်ကောင်းအောင်ခေလို့ရတယ်သွေးကင်ဆာကြီးဆိုလို့ရှိရင်လဲစိတ် 3 လောက်ထိကိုသွေးနေရပါစေကျွန်တော်45ရက်စီချွေးပြီးတိုင်းသွေးစရာမလိုအောင်ကဲဘူးတယ်ပေါ့နော်လူနာတွေကတော့အဲကျွန်တော်တို့ချိုးရက်တွေရာကြောတယ်ချိုးရက်တွေ450ပေါ့စသည်ဖြင့်ရှိတယ်လေအဲ့ဒါတွေကတော့အမြဲတမ်းဤတိုင်းကဲနေရပဲယောဂဝိညာဉ်တွေသူတို့ရှိလဲ
ရတယ်မရှိလဲမလူလဲရတယ်ပေါ့နော်အဲ့လိုမျိုးဇီဝိတာဌာနခဲ့ပါတယ်ဟုတ်ကဲ့ HIV ဟုတ်ကဲ့ပျောက်သွားတယ်လူတွေမနှုတ်လို့ရှိအဲ့ HIV ကတော့လာတာနည်းတယ်ကျွန်တော်9ယောက်6ယောက်လာတော့ကုဖူတာပေါ့ဟုတ်ကဲ့အခုလဲရှင်းတယ်ခုချိန်ဒီကိုရှင်းပြီးတော့ပိုးမရှိတော့ဘူးပေါ့နော်ဟုတ်ကဲ့အခုလဲလက်တော့ကြာတယ်ဆရာပူလာကျွန်တော်တို့ကပိုးကောင်ကြီးတသိန်းယောက်ကိစားမပြည့်စည်သေးလို့ရှိရင်စီ45ရဲ့စာအရင်ကျွေးတယ်45ရဲ့ကြာကျွေးပြီးရင်18ရဲ့ကြာလို့ရှိရင်သွားဆန်းပိုးကောင်ကြီးတသိန်းဆို9000ပြုတ်သွားတယ်9000တဝက်ပြုတ်သွားတယ်နောက်18ရဲ့ထက်ကျွေးရယ်ကျွေးတဲ့အချိန်မှာကျွန်တော်တို့ဘယ်လိုပြောမလဲပိုးကိုရင်ကိုမကိုနည်းနည်းပဲကြံတယ်ကုံကချိုးကြတော့လေပိုးလုံးဝမရှိတော့ဘူးချိုးကြနည်းနည်းကျန်နောက်ထပ်15ရက်ကျွေးတယ်15ကျွေးပြီးဖြစ်ရှိတော့ဘူးပေါ့နော်အဓိကကတော့ကရီစာမပြည့်စည်သေးရဘူးပိုးကောင်ရင်တသိန်းအောင် HIV အဆင့်ဆိုကယ်လို့ရတယ် AI ကစားလူတွေဆိုလွယ်တယ်အောင်တွေ့တာပေါ့ကရီစာပြည့်စည်သွားပြီ AIDS ဖြစ်သွားပြီလုံးဝကျုံသွားရင်တော့မရတော့အဲ့ဒါလေအဲ့ဒါကျတော့ဆေးကြတော့ဆိုဆေးမှုဘွားကတော့ဘယ်တော့ခံမှန်းကြည့်ပေါ့ HIV သမားတွေကတော့ကိုတို့ကဒါအဓိကဗဒါဆုံးပေါ့ဗဒါပြာကိုထားပြီးလုပ်တဲ့အတွက်အဲ့ဒါတယောက်ဆိုလို့ရှိရင်အနည်းဆုံးအဲ့လို3သိန်းခွဲလောက်သူတို့ကကုန်ကြစေရှိသူတို့ဘသူဝယ်သူဘသူကျွန်တော်တို့ကဖော်ပြီးလိုက်မယ်အဲအကူကြီးတိုက်ဖို့ပဲပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့ channel ကတော့ကျွန်တော်ကဇီဝိတာဒါနာလှူပေးတာပေါ့ဟုတ်ကဲ့ပါအဲ့ဒါဟာဆေးရကြလဲဘာ side effect မှမရှိဘူးမရှိဘူးအဲလုံးဝလုံးဝကျွန်တော်ဟိုဆေးမှာအင်္ဂလိပ်ဆေးမှာ HIV ကိုတားလို့ရတယ်6လတစ်ချိန်ထိုးတဲ့ဆေးတွေရှိတယ်ဒါ HIV နဲ့တော့မသေးတော့ပူးပေါင်ရင်မပွားတော့လုံနိုင်တယ်ဒါပေမဲ့ပိုးကောင်ရင်နေဝအောင်လုပ်လို့မရဘူးကျွန်တော်တို့ကတော့ပိုးကောင်ရင်နေပြက်ဝအောင်လုပ်လို့ရတယ်အဲအဲ့လိုမျိုးဒါကင်ဆာတမားဆိုတော့မနက်ဦးလောက်ပျောက်ကင်းဘူးလေခုစမှလာကြတယ်အဲကင်ဆာတွေကတော့ကျွန်တော်စိတ်ထရီလောက်တွေကတော့တော်တော်များများပျောက်ကြတယ်အဲတလားလောက်ဈေးကလာတယ်သူတို့ခွဲစိတ်မခံနေမှာတလား45ရက်လို့ကျွန်တော်ရှိမှလာကြတယ်လာပြီးတော့45ရက်နေသူကဆန်းတော့ဆရာဝန်ကင်ဆာဆရာဝန်ကြီးပရော်ဖက်ဆာကြီးကဗားစီးတောက်လိုက်တယ်ဘယ်သွားလဲမေးတယ်အဲမေးလိုက်ပြီးတော့ဒါကတော့တဘာဝလို့စီးတယ်ပေါ့နော်ကျွန်တော်လည်းသူတို့သိကြတယ်လေသူတို့လည်းလာလေးလာမယ်လို့ကင်ဆာပေါ့ပေါ့ဆရာဝန်ကြီးပြောကြတယ်ပေါ့နော်အဲလူနာတွေကသိကြတယ်45ရက်တွေ့ရောဘာမှတွေးတဲ့အထိကိုမရှိတော့ကင်ဆာတွေးရဆဲတယ်လေဟုတ်ကဲ့အဲ့ဒါကတော့ဝင်းသားရတော့ပေါ့ခူတော့ဟုတ်ကဲ့သူတို့လာကြတော့ဘုကတော့ကျွန်တော်တို့ကတော့အဲ့လိုမရှိဘူးလေကယ်လိုက်တာပဲဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဆရာစီလာဆက်တယ်ဆိုပြီးဘလူးလေးဆက်တွေ့ရမယ်နော်အဲကိုတို့ဒီအကိုတို့ဒီကတော့ဆွေတော်ဘုရားကျော်နာဂလိုင်ကုန်းတော်မှာနာဂရစာတတ်တော်တိုက်တယ်မှာကိုလိုအစီကံရှိပါတယ်တာသာပြုလုပ်နေတဲ့လုပ်ငန်းတစ်ခုလည်းလုပ်နေတဲ့လူတယောက်လည်းဖြစ်တယ်ဆိုတဲ့အခါကျတော့ဦးလိုက်လူကလည်းဆရာပေါ်မှာပံ့ပိုးပေးခြင်းနဲ့ဆန္ဒတစ်ခုဦးလိုက်လူရဲ့အဲဒါနှုတ်ဆောင်ပါခြင်းကိုယ်ဆောင်ပါခြင်းနဲ့ပေါ့နော်ဒါတော့ဦးလိုက်လူရဲ့လိုအပ်တဲ့ဟာကြီးလည်းဆရာလည်းပြန်ပြီးတော့ဦးလိုက်ကိုပြန်ပြီးတယောက်ရဲ့ဟိုပံ့ပိုးမှုတယောက်ရဲ့ပံ့ပိုးမှုနဲ့ပေါ့အဲ့လိုမျိုးလေးလုပ်ပေးခြင်းနဲ့ဆန္ဒဦးလိုက်ကအဲ့ဒီအတွက်ကြောင့်ဆရာနဲ့ဒါဆရာနာကိုရောက်ခဲ့တာဒါဦးလိုက်လူပါပေါ့နော်နောက်လက်တွဲပြီးတော့ဆရာတာသာပြုလုပ်ငန်းတွေမှာလည်းကိုစွမ်းရှိသလောက်ညာစွမ်းရှိသလောက်ပြုလို့ဆောင်ရသွားဖို့လည်းအစင်းစင်းပါပဲဦးနယ်လူပါ